1924ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်1ကင်မင်ချူပါနှစ်နှစ်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ဤစီရင်တုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေတော်ပြည့်ပြည့်ဖြိုးနှင့်တရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဦးစိုးအောင်မှဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာအယူခံမှုဥက္ကဋ္ဌအဖြစ်ဦးအေးမောင်အဖွဲ့ဝင်များအဖြစ်ဦးလာဘုံနှင့်ဦးခင်စာမုံတို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်ကင်မင်ချူပါနှစ်နှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ဖြောင့်ချက်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ364နှစ်အညီရယူထားခြင်းမရှိသောဖြောင့်ချက်ကိုမည်သည့်အခါတွင်တတ်တေခံအဖြစ်လက်ခံနိုင်ခြင်းဆုံးဖြတ်ချက်ဇင်မုံ၏ဒုတိယအကြောင်းပြချက်ဖြစ်သောကင်မင်ချူပေးခဲ့သည့်ဖြောင့်ချက်သည်ဥပဒေနှင့်အညီရေးသားရယူခဲ့ခြင်းမဟုတ်၍ရင်းဖြောင်းချက်တစ်ခုတည်းဖြင့်သူအားအပြစ်ပေးထားသည်မှာမာရွင်သည်ဆိုသည့်အချက်နှင့်ဆက်လျင်း၍တတ်တေခံဒါရင်ကောက်ဖြောင့်ချက်ကိုစစ်စစ်ကြည့်သည့်အခါဒုတိယဗိုလ်မှူးကြီးမောင်လိုင်းဥက္ကဋ္ဌအဖြစ်ပါဝင်သောရန်ကုန်တိုင်းတရားစီရင်ရေးအဖွဲ့သည်ဖြောင်းချက်ရယူရာတွင်ဆောင်ရွက်ချက်တစ်ရက်မှလွဲ၍ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ164နှင့်ပုံမှ364တို့နှင့်အညီရယူခဲ့ကြောင်းတွေ့ရသည်တတ်တေခံဒါရင်ကောက်ဖြောင့်ချက်ကိုကြည့်ရှုလေ့လာသည့်အခါရန်ကုန်တိုင်းတရားစီရင်အဖွဲ့သည်ဖြောင်းချက်ကိုအဖြစ်အပျက်ပြောပြဖို့အနေမျိုးဖြင့်တစ်ဆက်တည်းရဲယူခဲ့ကြောင်းတွေ့ရသည်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ364အရဖြောင်းချက်ယူသည့်အခါမေခွန်းအတီးတီးနှင့်ဖြေဆိုးချက်အတီးတီးတို့ကိုရေးမှတ်ရန်လိုအပ်သည်တို့ရာတွင်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ533၌ပုံမှ364နှင့်အညီရယူရန်ပြက်ကွက်မှုတစ်စုံတစ်ရာရှိလျင်တရားခံသည်ဖြောင်းချက်ပါအတိုင်းထွက်ဆိုခဲ့ကြောင်းအထောက်အထားရယူရမည်ဟု၏၎င်းယင်းသို့အထောက်အထားရယူခဲ့လျင်တတ်တေခံဥပဒေပုံမှ61တွင်မည်သို့ပင်ပါရှိစေကံမူတရားခံတွင်အမှုအကြောင်းချင်းရာနှင့်ဆက်လျင်း၍ခုခံခြေပရန်အခွင့်အရေးတစ်စုံတစ်ရာဆုံးရှုံးခြင်းမရှိပါကဖြောင်းချက်ကိုတတ်တေခံအဖြစ်လက်ခံရမည်ဟု၏၎င်းပြဋ္ဌာန်းထားသည်ဤအမှုတွင်ဖြောင်းချက်ယူသောရန်ကုန်တိုင်းတရားသူကြီးအဖွဲ့ဝင်ဒုတိယဗိုလ်မှူးကြီးမောင်လိုင်း၏ထွက်ဆိုချက်ကိုမူလရုံးကရယူထားကြောင်းတွေ့ရသည့်အပြင်ဇင်မုံနှင့်ကင်မင်ချူတို့ကဒုတိယဗိုလ်မှူးကြီးမောင်လိုင်းအားဖြောင်းချက်ရယူခြင်းနှင့်ဆက်လျင်း၍ဥပဒေပြဋ္ဌာန်းချက်များနှင့်ညီညွတ်ခြင်းရှိမရှိတစ်စုံတစ်ရာပြန်လည်မေးမြန်းခဲ့ခြင်းမရှိကြောင်းလည်းတွေ့ရသည်ထို့ကြောင့်ပြန်လည်ရုပ်သိမ်းခြင်းမရှိသောကင်မင်ချူ၏ဖြောင်းချက်တတ်တေကန်ဒါရင်ခောက်ကိုမူလာယုံကထဲထွင်းစဉ်းစားခဲ့သည်မှာမှားယွင်းသည်ဟုမဆိုနိုင်ပေအယူခံတရားလိုများအတွက်ဥစိန်ဝင်းဘန်ဗဟိုတရားရုံးရှိနေဥတင်မောင်ကြီးဗဟိုတရားရုံးရှိနေအယူခံတရားခံအတွက်1ဦးသိန်းအောင်ဥပဒေဝန်ထမ်းအဆင့်1 2ဦးစိန်အောင်ဥပဒေဝန်ထမ်းအဆင့်1 3ဦးတန်းကျော်ဥပဒေဝန်ထမ်းအဆင့်2ရန်ကုန်တိုင်းတရားရုံး၌ပြည်မှုဆိုင်ရာအမှုကြီးအမှတ်30မြင်းဆောင်1983တွင်အယူခံတရားလိုဇင်မိုနှင့်ကင်မင်ချူတို့အားပြည်မှုဆိုင်ရာဥပဒေပုံမှ302ပုံမှခွဲ1ခခွေမြင်းဆောင်1934အရာတည်တံကြခံစေရန်အမိန့်ချမှတ်ခဲ့သည်ယင်းအမိန့်ကိုဇင်မိုနှင့်ကင်မင်ချူတို့ကမကျေနပ်ကြတဲ့ဖြင့်ဗဟိုတရားရုံးတို့အယူခံမှုအတိအထိတင်သွင်းကြသည်ဇင်မိုနှင့်ကင်မင်ချူတို့အပေါ်ချမှတ်ခဲ့သည့်ပြစ်ဒဏ်မှာတည်တံဖြစ်သောကြောင့်ဗဟိုတရားရုံးကလည်းတည်တံအတည်ပြုအမှုတွဲအမှတ်တင့်မြင့်ဆောင်1983ကိုဖွင့်လှစ်ခဲ့သည်အယူခံမှုနှစ်မှုနှင့်အတည်ပြုမှုတစ်မှုတို့မှာရန်ကုန်တိုင်းတရားရုံး၏ပြမှုဆိုင်ရာအမှုကြီးအမှတ်30မြင်းဆောင်1983တမှုတီးမှပေါ်ပေါက်လာသောအမှုများဖြစ်၍ဤအမိန့်သည်ယင်းအမှုသုံးမှုစလုံးနှင့်တက်ဆိုင်စေရမည်9ရက်10လ1983ရက်နေ့နာနဲ့10နာရီ25မိနစ်အချိန်ခန့်တွင်အာဇာနီဗိမာန်၌ဘုံပေါက်ကွဲခဲ့သည့်ဖြင့်ကိုရီးယားသမ္မတနိုင်ငံမှအဲရတော်အချို့နှင့်မြန်မာနိုင်ငံသားအချို့တေဆုံးခြင်းဒဏ်ရာရရှိခြင်းစသည့်တို့ကိုဖော်ပြထားသည့်ပရမသတင်းပေးတိုင်ချက်တတ်တေကံကကြီးအရာဤအမှုပေါ်ပေါက်ခဲ့သည်ဇင်မိုး၏အယူခံမှုလျှောက်လာတွင်တင်ပြထားသောအဓိကအကြောင်းပြချက်နှစ်ချက်မှာသူကိုယ်တိုင်ကခလုတ်နှင့်၍ဘုံဖောက်ခွဲခဲ့သည်ဆိုသည့်အချက်နှင့်ဆက်လျင်း၍တတ်တေထွက်ချက်မရှိကြောင်းနှင့်ကင်မင်ချူပေးခဲ့သောဖြောင်းချက်မှာဥပဒေနှင့်အညီရေးတာရယူခဲ့ခြင်းမဟုတ်၍ယင်းဖြောင်းချက်တစ်ခုသည်ဖြင့်သူအားအပြစ်ပေးထားသည်မှာမှားယွင်းကြောင်းဟူ၍ဖြစ်သည်ကင်မင်ချူကမူသူသည်အမှန်အတိုင်းဖြောင်းဆိုဝန်ခံခဲ့၍သူအပေါ်တွင်ပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှ423ကအ
ယူကန်တရားရုံးတို့အနင်းထားသောလုပ်ပိုင်ခွင့်များကိုကျင့်သုံး၍တက်ညာစွာစဉ်းစားပြီးတေရန်အစားအခြားတင်းတင်းသောပြည်ထောင်တတ်မှတ်ပေးပါယံတင်ပြထားသည်မူလမှုကိုစစ်ဆေးစီရင်သောတိုင်းတရားရုံး၏အမှုတွေကိုကြီးစုလေ့လာသည့်အခါအနည်းမပွားသောအချက်၃ချက်ရှိကြောင်းတွေ့ရသည်ပရမအချက်မှာအချင်းဖြစ်စဉ်ကအချင်းဖြစ်နေရာတွင်ရှိနေခဲ့ကြသောဗဟံမြို့နယ်ပြည်သူရဲတပ်ဖွဲ့မှမြို့နယ်ရဲတပ်ဖွဲ့မှဦးတ
ကိုရီးယားဆယ်လထောင်ကိုဝါရှစ်စက်သုံးရက်နေ့နံနက်တွင်ကိုရီးယားသမ္မတနိုင်ငံမှအဲ့ဒီလိုသမ္မတကြီးနဲ့အဖွဲ့ကအာဇာနည်ဘိမှန်သို့လာရောက်ကာရဝပြုရန်အစီအစဉ်အရကိုရီးယားသမ္မတနိုင်ငံမှဒုတိယဝန်ကြီးချုပ်ခေါင်းဆောင်သောရှေ့ပြည်အဖွဲ့သည်အာဇာနည်ဘိမှန်သို့နံနက်စနေနေ့နှစ်ဆယ်ငါးမိနစ်အချိန်ခန့်တွင်ရောက်ရှိလာကြပြီးဗိုလ်ချုပ်အောင်ဆန်း၏ဂူရှဲတွင်နေရာယူနေစဉ်ပ
ကိုရီးယားနိုင်ငံကကိုရီးယားပုံပေါက်ကွဲမှုကြောင့်ကိုရီးယားသမ္မတနိုင်ငံမှာအဲ့ဒီရောများအပါအဝင်လူပေါင်း 22ဦးတေဆုံးပြီး45ဦးဒဏ်ရာရရှိခဲ့ခြင်းဖြစ်သည်ဒုတိယအချက်မှာတရင်တပ်ဖွဲ့မှဒုတိယရဲမှူးကြီးဦးတင်လိုင်းလိုပြနှစ်နှင့်စစ်ဦးစီးပရမရန်စစ်စင်ရေးနှင့်လေ့ကျင့်ရေးကာကွယ်ရေးဝန်ကြီးဌာနမှဒုတိယဗိုလ်မှူးကြီးတန်ဦးလိုပြ13တို့၏ထွက်ဆိုချက်များနှင့် တက်တေကံခါခွဲရှာဖွေပုံစံပါဖော်ပြခြင်းများအရာအာဇာနည်ဗိမာန်အတွင်းကပေါက်ကွဲသောဘုံးမှပစ္စည်းများနှင့်မပေါက်ကွဲသေးသောဘုံးတလုံးတို့တင်းစီရရှိခဲ့ခြင်းဥကိုကြီးနှင့်ဥထွန်းတာအောင်တို့၏ထွက်ဆိုချက်နှင့်တက်တေကံကငယ်ရှာဖွေပုံစံပါဖော်ပြခြင်းများအရာဖန်စီရမိသောဇင်မိုထံမှဖောင်တိန်ဘုံး၏အဖုံးပါဝင်ပစ္စည်း 22မျိုးတင်းစီရရှိခဲ့ခြင်းရှာဖွေပုံစံတက်တေကံကငယ်တက်ပါဖော်ပြခြင်းအရာ ကင်မင်ချူးနှင့်အသေးမိတူဇင်ကီချူးတို့ထံမှဖောင်တိန်ဘုံးအပါအဝင် 49မျိုးတင်းစီရရှိခဲ့ခြင်းနှင့်ထိုးပစ္စည်းများမှာကာကွယ်ရေးပစ္စည်းစက်ရုံအမှတ်၄မှစက်ရုံမူဒုတိယဗိုလ်မှူးကြီးစိန်ထွန်းလိုပြကိုကာကွယ်ရေးဝန်ကြီးဌာနမှစစ်ဦးစီးပရမရန်ဒုတိယဗိုလ်မှူးကြီးတင်ဦးလိုပြဆက်သုံးအထက်တန်းခဲယမ်းမိကြောင့်စစ်ဆေးအရာရှိဗိုလ်မှူးအောင်တန်းလိုပြ25တို့၏ထွက်ဆိုချက်များနှင့်တင်းစီရမိသောပစ္စည်းများကိုစစ်ဆေးရသောကြောင့်ကျင်သူများ၏စစ်ဆေးတွေ့ရှိချက
ကာကွယ်ရေးပစ္စည်းဆက်ယုံအမှတ်၄မှဆက်ယုံမူဒုတိယဘုံမူကြီးစိန်ထွန်းလိုပြ၉နှင့်တက်မတော်ကြီးဆက်တွေ့ရေးတက်ဖွဲ့မှဘုံမူမောင်မောင်အေးလိုပြ၂၆တို့၏ထွက်ဆိုချက်နှင့်ကျွမ်းကျင်သူ၏စစ်ဆေးတွေ့ရှိချက်အစီရင်ခံစာတက်တေခံစာကွဲပါဖော်ပြခြင်းများအရအာဇာနည်ဗိမာန်တွင်ဖောက်ခွဲခဲ့သောဘုံမှာအဝေးမှခလုံးနှိပ်ဖောက်ခွဲရသောဘုံဖြစ်ခြင်းတို့ဖြစ်သည်တတိယအချက်မှာလောက်သားပြ
ဆယ်ရက်ဆယ်လထောင်ကိုဝါရှိဆက်သုံးရက်နေ့ညကိုနိုင်အချိန်ခန့်တွင်ဇင်မိုးကိုညောင်နန်းစိတ်ကန်းတွင်ဖမ်းဆီးရမိခဲ့ခြင်းနှင့်ရေလုတ်သားမောင်တင်လလိုပြဆက်၆တခုပင်ကျေးရွာပြည်သူကောင်းစီအတွင်ရေမှုဦးစိုးမြင့်လိုပြဆက်ခွန်ဝါပလောက်တောက်ရေစခန်းမှရဲတက်ချက်ကိုလာမြင့်လိုပြဆက်ရှိတန်လျင်ရေစခန်းမှဒူရဲအုပ်ဦးလာထောင်းလိုပြဆက်ကိုချေလျင်တိုင်ရင်အမှတ် 90မှာဘူမောင်မောင်အောင်လိုပြနှစ်ဆယ်တို့ဤထွက်ဆိုခြင်းများအရာစတေးရဲ့ဆယ်လထောင်ကိုဝါရှိဆက်သုံးရက်နေ့တွင်တခုပင်ကျေးရွာအနီး၌ကင်မင်ချူးကိုအရှင်ဖမ်းဆီးမိပြီးရဲစခန်းချထားရာဖုန်ကြီးကြောင်အတွင်တွင်ဇင်ကီချူးကိုအသေးဖမ်းဆီးမိခဲ့ခြင်းဖြစ်သည်အထက်ဖော်ပြပါအငင်းပွားခြင်းမရှိသောအချက်လက်များအပြင်တရေလိုပြတက်တင်များဤထွက်ဆိုခြင်းများအရာဤအမှုတွင်အောက်ပါအချက်လက်များကိုလည်းပေါ်ပေါက်ကြောင်းတွ
Lobia chao yi twa so jan ne, temo awen atwa ne, ta sain di, saayue saara miya phe do, ta dega na ji ten ne, na ji ne do ba phobya jam ya ya, thangko wa shisa dongu ne, sa den ba la atwe nga, nyao goriya na nga, piong yam yo, te hon temo ko muni bai, thangko ne gu go temo di, yango sa ikan do yao shi la bi, ko miya cha ke chao, temo ma le mu ga sa piu piya ya atwe, su le sa ikan do ma ho, ye le bo dwen ya na kwen tao khan ke chao, เต็มหม้อเมียไซกะขွင့်อสีเวก็ชิงช่องท้าแจกโกเล่มะกันเบเต็มหม้อเปลี่ยนเส้นหมู่ปิ้วลุบลุบากะปินเลวะတွင်ตั้วยอกยันนายันเนี่ย 24 ရက်9 လ 1963 ရက်နေ့တွင်မြန်မာနိုင်ငံမှထွက်ခွာသွားရန်
tama bege jang tue ya bi, miangguria demo dwe, tawun ya, penle wadu lai ba dwa gaya do, seikan bidu ye tapwe zakama ye, dudia daja udem mie, lobya kun in tresu je ya, miangguria demo, penle wadu ya nani zen, miangguria miuda dong udo di, demo ma sen yue, tampan pen seikan du kudwa jang ne, goria miuda dong udi, miangguria demo trakwa dadi ati, pianle yaoshi la jen ma shi jang, tue ya di, ສົງນັ້ນເສດເສດອພ່ແຕ່ວຍມູອຸເຕງອອງລົບຍາຕົງຍາງກົງດັນດຍາດູຈີອພ່ເວດຸດຍາບໍມູຈີມောင်းລາຍລົບຍາເລນແນນາຍງານຈາຍີວຸນຍີຖານະມາດຸດຍາຍົນຈາຍີມູອຸເພເຕງເຕງລົບຍາງາໂທອີຖ້ວຊໍຈັນຍານແນກິເມນຊູເຍຊ້ວແກດໍອິງບົງຊັນອເນດາຕັດເດກັນງາດແຕດເດກັນຖ້າວົນເບຕັດເດກັນລາຈີດັດບຸມຍາຍາຊິນມູກິເມນຊູຊັງກີຊູໂຕອູດີກໍຣີຍາດີໂມຄຣາຕິກປິດຕຸຕະມະດານາຍງານຕັນຍົງມາ တန်မူးများနေထိုင်ရာအလုံးမြို့နယ်ဒုတိယတိတိရိတ်တာအမှတ်153လေးကကြီးတွင်ခိုအောင်ခဲ့ကြကြောင်းတွေ့ရသည်အာဇာနီဘိမှန်အနီးဦးဝိဇာရလန်းအမှတ်213ရှိရွှေလင်းယုံမော်တော်စားဘက်လုပ်ငန်းပိုင်ရှင်ဦးမြင့်စွေလိုပြတဆယ်နှင့်ရွှေလင်းယုံမော်တော်စားဘက်မှအလုံတမအူးအောင်ကြီးလိုပြဆက်တစ်တို့၏ထွက်ဆိုခြင်းများအရာကိုရဲ့ဆယ်လထောင်963ရက်နှစ်နန်းနယ်ရှိနိုင်အချိန်ခန့်တွင်စင်မိုကင်မင်ချူးနှင့် အခြားသူဦးတို့သည်အာဇာနီဘိမှန်အနီးဦးဝိဇာရလမ်းပေါ်တွင်ရှိနေခဲ့ပြီးဦးမြင့်ဆွေ၏မော်တော်အလုပ်ရုံတွင်တို့ရောက်ရှိခဲ့ကြကြောင်းထိုစဉ်ကစင်မိုး၏အိတ်တွင်ဖောင်တိန်ဘုံးကဲ့သို့ဖောင်တိန်တစ်ချောင်းပါရှိကြောင်းဦးမြင့်ဆွေကထိုဖောင်တိန်နှင့်ရေးပြစေရန်အတွက်ဖြုတ်၍ပြတည်တွင်စင်မိုးကချက်ချင်းပြန်လူယူခဲ့ကြောင်းပေါ်ပေါက်သည်စစ်ဦးစီပရမရန်စစ်ဆေးရဲ့အရာရှိဘုံမူးအ
ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစတင်ပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစတင်ပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစတင်ပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစတင်ပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစတင်ပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစတင်ပါမယ်။ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစတင်ပ
ကျောင်းပေါ်ပေါက်သည်ဤအချက်လက်များအရအာဇာနည်ဘိမှန်သို့ကိုရီးယားတပ်မတနိုင်ငံမှအဲ့ရဲတော်များလာရောက်ကားတော်ပြုရန်အချိန်တွင်ဘုံပေါက်ကွဲမှုဖြစ်ပွားခဲ့သည်နှင့်ဆက်လျင်း၍ပြည်လို့ဆောင်ရွက်ခဲ့သူများမှာစင်မိုကင်မင်ချူးနှင့်အသေးဖန်းစီမိသူစင်ကီချူးတို့ဖြစ်ကြောင်းမှာကွင်းဆက်မပြအထောက်အထားများရှိသည်ဟုဆိုရပေမည်ဤတပ်တွေကကြားအထောက်အထားများသည်ကင်မင်ချူးဘေးကဲ့သို့ဖြောင်းချက်တပ်တွေကတိ
ဒီကနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုစတင်ပြီးတော့ဆက်လက်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုစတင်ပြီးတော့ဆက်လက်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုစတင်ပြီးတော့ဆက်လက်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုစတင်ပြီးတော့ဆက်လက်ပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုစတင်ပြီးတော့ဆက်လက်ပြီးတော့ရှင်းပြပေးမှာ
ကျန်ရွယ်၍ပြုလုပ်ခဲ့ခြင်းမှာယုံမတန်တရားဖြစ်ရန်အကြောင်းမရှိဝေ။စင်မိုး၏ဒုတိယအကြောင်းပြချက်ဖြစ်သောကင်မင်ချူပေးခဲ့သည့်ဖြောင်းချက်သည်ဥပဒေနှင့်အညီရေးတာရယူခဲ့ခြင်းမဟုတ်၍ရင်းဖြောင်းချက်တစ်ခုတည်းဖြင့်သူအားအပြစ်ပေးထားသည်မှာမာယွန်းဒီဆိုသည့်အချက်နှင့်ဆက်လျင်း၍တတ်ဒေကန်ဒါရင်ကောက်ဖြောင်းချက်ကိုစီစစ်ကြည့်သည့်အခါဒုတိယဗိုလ်မှူးကြီးမောင်လိုင်ဥက္ကရာအ
ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ3963ရက်ဖြစ်ပြီးပြောပြပုံအနည်းမျိုးဖြင့်တဆက်တီရဲယူခဲ့ကြောင်းတွေ့ရသည်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ936ရက်ပြောင်းချက်ကိုအဖြစ်အပျက်ပြောပြပုံအနည်းမျိုးဖြင့်တဆက်တီရဲယူခဲ့ကြောင်းတွေ့ရသည်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ936ရက်ပြောင်းချက်ကိုအဖြစ်အပျက်ပြောပြပုံအနည်းမျိုးဖြင့်တဆက်တီရဲယူခဲ့ကြောင်းတွေ့ရသည်ပြမှုဆိုင်
တရားခံတွင်အမှုအကြောင်းချင်းရနှင့်ဆက်လျင်၍ခုခံခြေပရာအခွင့်အရေးတစုံတရာဆုံးရှုံးခြင်းမရှိပါကဖြောင်းချက်ကိုတတိယခံအဖြစ်လက်ခံရမည်ဟုရေ၎င်းပြထန်းထားသည်။ဤအမှုတွင်ဖြောင်းချက်ယူသောရန်ကုန်တိုင်းတရားသူကြီးအဖွဲ့ဝင်ဒုတိယဗိုလ်မှူးကြီးမောင်လံဤထွက်ဆိုချက်ကိုမူလယုံကရယူထားကြောင်းတွေ့ရသည့်အပြင်စေမိုနှင့်ကင်မင်ချူတို့ကဒုတိယဗိုလ်မှူးကြီးမောင်လံအားဖြောင်းချက်ရယူခြင်းနှင့်ဆက်လ
แต่เลยยกเต็งจิมชีดอเกมเมนชูอีพียงเจตัดเด็กกันได้ยังก็กูมูลายงอ่ะเทือนเส้นสายดีมามาอยู่ดีหูไม่สนไหนไปเซโมอีจู่จังอ่ะยงเชื่อเรื่องชาวเลียนไหนเซโมอีพิลล์สาวเยมูดยันจิมูไม่เก่งนอกจากมาบาชีวีเตรียมเกตุจีเลดีพิจารณาชามายันไม่เต็มหูยเลยเต็มพิจารณาเกตุเช่นเต็มพิจารณาเนี่ยสั่งยันยุยเซโมดูดีตูดอีจีเกะโปรเจกต์เช่นสู้อีเซคันเจียะ สังยาดีสุดที่ได้ยามานั่งอีอุบลเปียร์ท่านจะมีเนื้อสั่งจริงอยู่ลูกบ้านนั่นแสดงอุตเตจีบีเลือดเช้าอุดหายยาเสดีพิลล์สังยาเช่นพิธีรามก้าเซโมดีตัวอีพิลล์มุจ้ามีดีโจเซพิลามิโกโจเดนที่สีบาลเย่เสียโกบาสังยาเช่นพิธีมาอามูพิยาอัตถาอัตถามยากาแต่เด็กคนนี้ดีพิยุยอีเดียนเปียร์จะมาเลยและการเส้นทางนั้นดีเดียนเปียร์จะมาหูสวยาเบมีเกมเมนชูอีเดียนเปียร์จะเนื้อสั่งจริงอยู่ ต้องได้ยาด้วยเป็นมูซายาเจนทงอุบลปงมาเลียนนั่นแสดงด้วยอายุการเดียร์ยงอ่ะอายุการมูมีอะไรเช่นมาไหนดีอเมย์มีโอซามยาโก้พอเปียเปียท่านท้าเจ้าด้วยยาดีเห็นเปียท่านจะด้วยเปียท่านโอชอบบ่อนในจังปาชีดีด้วยยาด้วยเห็นลูกบังเวียยาเปียท่านชอบบ่อนเจ้ามาเป็นมูเรียนบ่บ่าวดีอาจารย์เชมยาบ่อนด้วยเส้นทางเชนเชนยุยชอบบ่อนเจ้าพี่ดีอาจารย์เจ้ามีอาจารย์เปียท่านโอชอบบ่อนเจ้าเนี่ยเปียท่านมาลุงยิ่งเชนตาเกวียนปิวเจนดูดี แต่ยาอยู่มีอะไรอันเนี้ยท่าดีลบไปเงี้ยมาเข้าเชยอีอันมูด้วยเซโมเน่เกมเมนชูโร่จูโรนดีจิมูดีจิมูสายาอุบลปงมาต้องยันเน่ปงมาเวทเด็กข้าเวเนี่ยเจ้าทางกัวต้องจะเลี้ยยาพี่ดีเย็นปงมาอียาเตือนนาเลียนตั้มมายามีพี่เวตั้งที่ยาอยู่อีพี่เดนตั้มมาเช็ดเช่ชอบพอตั้มมายันพี่นายมีมาเข้าไปทบพี่เวยังคงตั้งที่ยาอยู่อีจิมูสายาอุบลปงมาต้องยันเน่ปงมาเวทเด็กข้าเว เซโมเน่เกมเมนชูโร่บอกเจมูสายาอุบลปงมาต้องยันเน่ปงมาเวทเด็กข้าเวมีเจ้าทางกูอยากต้องจะเลี้ยยาชามาท้าดอเตียนดีดีกูดีพี่เวยเซโมเน่เกมเมนชูโร่อีอายุการมูมีอากูปาลาไหลเจ้าอเมงชามาตี